ရုရှားရဲ့ကျူးကျော်မှုကိုရင်ဆိုင်နေရတဲ့ယူကရိန်းနိုင်ငံကိုထောက်ပံ့ဖို့အမေရိကန်ဘက်ကတဘောတူထားတဲ့အငင်းပွားဖွယ်ရာအစုလိုက်အပြုံလိုက်သေစေနိုင်တဲ့အမေရိကန်လော့ကလစတာဒုံးကြီးတွေယူကရိန်းကိုရောက်ရှိနေပြီလို့နှစ်ဖက်စီးရာရှိတွေကပြောပါရယ်ကျွန်တော်တို့ကအဲ့ဒါတွေကိုအခုပဲရထားပြီးပါပြီ။အဲ့ဒါတွေကိုမတော့ရသေးဘူး။ဒါပေမဲ့စီမင်းပြေကိုတိတိတတ်တာပြောင်းလဲသွားနိုင်ပါလေလို့ဘူမှုချုပ်အိုလက်ဇန်နာတန်တစ်စကီကဇူလိုင်လ23ရက်နေ့မနက်ပိုင်းက CNN ကိုပြောခဲ့ပါဗျ။အဲ့ဒီနေ့မွန်းလဲပိုင်းမှာတော့ပင်နီကွန်စစ်ထဏာချုပ်ကယခုအချိန်တွင်ယူကရိန်းမှာကလစတာဘုံးတွေရှိနေပြီလို့ဆိုပြီးအတည်ပြုပြောဆိုပါဗျ။ယူကရိန်းတောင်ပိုင်းမျက်နှာစာရဲ့ကြီးမားတဲ့အစိပ်ပိုင်းမှာလှုပ်ဆောင်နေတဲ့ပူးပေါင်းတပ်ဖွဲ့စစ်စင်ရေးရဲ့တပ်မှုဖြစ်တဲ့ဘူမှုချုပ်တန်နက်စကီကအဲ့ဒီခရမ်းမီးကြောက်တွေရရင်ကျွန်တော်တို့မှအာတကျရှိမယ်ဆိုတာကိုရန်သူကနားလဲပါတယ်။ရုရှားတွေကအရှိမျက်နှာစာမှာသုံးမယ်လို့ထင်နေကြတယ်။ဒါကရမှားတယ်ဒါပေမဲ့သူတို့အစိုးရနေပါတယ်လို့ဆိုခဲ့ပါတယ်။နိုင်ငံပေါင်း100ကျော်မှာတားမြစ်ထားတဲ့အစုလိုက်အပြုံလိုက်တည်စီနိုင်တဲ့အဲ့ဒီဘုံတွေကိုအမေရိကန်ကပြည်ပခေတာနဲ့ပတ်သက်ပြီးလှိလာသူတွေကအံ့ဩနေကြပါတယ်။လွန်ခဲ့တဲ့ရက်ပေါင်း904ရက်အတွင်းမှာရုရှားတပ်ဖွဲ့တွေတိမ့်ပိုက်ထားတဲ့နေမြေတလမတိုင်းအတွက်တိုက်ပွဲဝင်နေတဲ့ယူကရိန်းတပ်ဖွဲ့ဝင်တွေဟာတင့်ငါငါမမဆန်တုံးအမြောက်ကြီးကိုထောက်ပံ့ခဲ့တာနဲ့ပတ်သက်ပြီးကျေးဇူးတင်နေကြတာပါထိတ်တန့်အရာရှိတွေစိုးရိမ်ပူပန်မှုတွေကိုဖြေလျှော့စေဖို့ကြိုးပမ်းချက်တွေအနေနဲ့ယူကရိန်းနိုင်ငံသားတွေဟာအဲ့ဒီလက်နက်တွေကိုတင့်တော်တဲ့နေရာတွေမှာသာအသုံးပြုမှာဖြစ်တယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်က CNN ကိုပြောခဲ့ပါတယ်KF ကအဲ့ဒီခရမ်းတွေကိုလူထူထပ်တဲ့နေရာတွေမှာအသုံးမပြုဘူးဆိုတာကိုသေချာစေဖို့စာရေးသားမှတ်တမ်းနဲ့ကတိပြုထားပြီးဖြစ်တယ်လို့လည်းသူကပြောပါသေးတယ်။သူတို့အသုံးပြုတဲ့နေရာတွေကိုမှတ်တမ်းတင်ပြီးမိုင်းတူဖို့ရေးလုပ်ငန်းတွေမှာအဦးစားပေးလှုပ်ဆောင်သွားမှာပါလို့လည်းကာကွယ်ရေးဝန်ကြီးကဆိုပါတယ်။ယူကရိန်းဟာရုရှားတွေနဲ့မတူဘဲရဲသားတွေနဲ့နှီးကပ်တဲ့နေရာတွေကိုအဲ့ဒီဘုံတွေကိုအသုံးပြုဖို့စိတ်ဝင်စားမှုမရှိဘူးလို့ပင်တဂွန်စစ်တမ်းနာချုပ်ကတီးပြုထားပါတယ်။ကျွန်တော်အာသစ်ဘာဒီသတင်းကို CNN မှာမြန်မာကိုကားပြီးတင်ဆက်ပေးထားတာပါ။